ပါရှင်ဇန်နဝါရီလ19ရက်နေ့အတွက်မိုးလေဝသခမန်းချက်တွေကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဒီကနေ့မနက်ပိုင်းဖမ်းရရှိထားတဲ့ကျိုးတို့တိမ်မောင်ကြည့်မယ်ဆိုရင်တော့ကပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်အော်အရှေ့တောင်ပိုင်းတို့မှာတရင်တဲ့တဲ့ဖြစ်ထွန်းနေပါတယ်ကပလီပင်လယ်ပြင်မြောက်ပိုင်းနဲ့ကျန်းမင်္ဂလားပင်လယ်အော်တို့မှာတော့တရင်နေငယ်ဖြစ်ထွန်းနေရတွေ့ရပ
လိုင်းအသင့်တင်ရှိနေပါတယ်။လိုင်းမြင့်နေရတော့3မီတာနဲ့6မီလောက်မြင့်တက်နိုင်ပါတယ်။မိုးရွာသွန်းနိုင်မှုခံမှန်းချက်တွေကတော့သခိုင်းတိုင်းမန္လီတိုင်းရှမ်းပြည်နယ်မြောက်ပိုင်းချင်းပြည်နယ်ရခိုင်ပြည်နယ်တို့မှာနေရာကွက်ကြားမိုးနဲ့ငယ်ထစ်ဆုံးလာနိုင်ပါတယ်။ပဲခူးတိုင်းရန်ကုန်တိုင်းအေရီတိုင်းတို့မှာအများအပြားတန်ရနိုင်ပြီးတော့ချမ်းမြင်းနဲ့တန်နေမှာတော့တင်းတဲ့တက်ဖြစ်တော့နိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။နေပူချိန်ခန့်မှန်းချက်တွေကတော့အမြင့်ဆုံးပူချိန်နေတဲ့မန္လီတိုင်းမှာ34ဒီဂရီချင်းနေဂရီကိုကျွန်တော်မြင့်တက်နိုင်ပါတယ်။ဆက်လက်ပြီးတော့ပြည်နယ်နဲ့တိုင်းလိုက်မြို့တော်ကြီးတွေမိုးလေဝသခန့်မှန်းချက်တွေကိုလည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။